အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပြဋ္ဌာန်းချက်နောက်ခံဂရန်တီကတို့ခါဧကုရှင်စွာအာရခပြည်သူပြည်သားတို့အတွက်အရေးကြီးဆုံးအရှင်ဖက်ပြီးကတိုင်းပြည်နဲ့ပြည်သူတို့အတွက်အရေးပေါ်အခင်းလေးတို့ဖိုက်ပါတယ်အာရခပြည်သူပြည်သားတိုင်းစွာအခွင့်အရေးနဲ့တာဝန်ဒီကိုဒန်းတူခံစားထမ်းဆောင်ကြရဖို့ဖိုက်ပါတယ်အာရခတိုင်းပြည်အမျိုးသားကာကွယ်ရေးမဟာဗျူဟာနဲ့မူဝါဒတို့အရအရေးရောက်ပြီးသားနိုင်ငံသားတိုင်းစွာစိတ်ပညာမဖိုက်မနေတန်ယူကြရဖို့ဖိုက်ပြီးကအရေးပေါ်အခင်းဒီမှာကာကွယ်ရေးဆိုင်ရာတာဝန်ဒီကိုဝန်ရောက်ထမ်းဆောင်ကြရဖို့ဖိုက်ပါတယ်ဒီခုရှင်စွာနိုင်ပေါင်း200ကျော်ကိုလိုနီကျွမ်းပလူအုပ်ချုပ်မှုအောက်ကလွမ်းမြောက်ဖို့အတွက်အနှိမ့်ကဆုံးကာလလေးတို့ဖိုက်ပါတယ်အေးပိုင်းအခရင်နေအောက်မှာအာရခပြည်သူတရားလုံးစွာအာရခအိမ်မဲအောင်မြင်ဖို့ရက်ခိတလမ်းစဉ်နဲ့တစုတစည်းတွေလမ်းနေကြတဲ့ကာလဖိုက်ပါတယ်ဒီခုရှင်စွာအာရခပြည်သူပြည်သားတို့ဗမိုင်းတစ်လျှောက်လုံးမှာတိုလန်ရေးအောင်မြင်မှုတွေကိုအမရမဆုံးရာဟင်းနေပြီးကဆက်လက်ပနာလေးတို့အာရခပြည်တစ်ခုလုံးလွမ်းမြောက်ရေးအမျိုးသားအောင်ပွဲအတွက်ကရိုပန်ဆောင်ရဲနေအရှင်ကာလဖိုက်ပါတယ်ဒီခုပိုင်အာရခတိုလန်ရေးသမိုင်းရဲ့အရေးကြီးအရှင်အာရခပြည်သားတယောက်ရှင်းစီရဲ့မျိုးရှိတ်စိတ်တိုင်းရှိတ်တိုင်းပြည်ရှိတ်စိတ်ဒါဝန်တိစိတ်တို့ကိုအရန်ခံပြီးကအရေးပေါ်အမျိုးသားကာကွယ်ရေးတာဝန်ဒီကိုဝန်ရောက်ပနာထမ်းဆောင်ကြဖို့ကျွန်တော်တို့အနေနဲ့ဖိုက်ခေါ်ပါတယ်အာရခတိုင်းပြည်ကိုကာကွယ်ဖို့အတွက်အာရခပြည်သူတယောက်ချင်းစီမှာတာဝန်ဟင်းပါတယ်ယေရှုနဲ့ရခိုင်မျိုးသားဖွဲ့ချုပ်အာရခတပ်တို့ဤစိတ်ရေးနိုင်ငံရေးဥဆောင်မှုနဲ့တူအရေးရောက်ပြီးသားအမျိုးသားအမျိုးသမီးဇာသူမဆိုတိုင်းပြည်နဲ့ပြည်သူအတွက်ကာကွယ်ရေးတာဝန်ဒီကိုထီထီရောက်ရောက်ထမ်းဆောင်နိုင်ဖို့ဒီခုပိုင်အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပြဋ္ဌာန်းချက်ကိုထောက်ပြန်ရဆိုတာဖိတ်ပါတယ်ခုံဘရိကေ propose ဆိုကြတော့ခါနံပါတ်1အာရခစိတ်တီတို့အသက်သွီးရွှေမြဲရည်ဒီနဲ့တိတ်ပနာရယူထားတွေအဖရခိုင်ပြည်နေနမိတ်တီကိုကာကွယ်ဖို့နံပါတ်2အာရခပြည်သူဒီကိုတောက်လျှောက်ခရင်ခေါတပ်ဖရနေအာရခပြည်သူတို့ကိုဒီကိုလူမျိုးတုံးတပ်ဖရဖို့အတွက်ဂရိကရိုနေမွတ်စလင်အခမ်းဖက်အဖွဲ့အစည်းဒီခရင်ခေါမှုရန်ကနေပြီးကအာရခပြည်သူဒီကိုကာကွယ်ဖို့နံပါတ်3ပြည်သူလူထုဒီကိုအမျိုးမျိုးဒုက္ခပြီးတပ်ဖရနေဖက်စိတ်ကောင်းစီဒီရန်လိုတိုက်ခိုက်မှုတွေကိုတားဆီးတွန်းလှန်နိုင်ဖို့နံပါတ်4အာရခတိုင်းပြည်အရှုပ်ချအာဏာကိုကာကွယ်စောင့်ရှောက်ဖို့အတွက်အာရခတပ်တို့နဲ့ပြည်သူဒီကပုံမရန်နှင်းကျွမ်းဝင်မှုနဲ့တသားတည်းဟင်းစီဖို့အတွက်ဒီအရေးပေါ်ပြဋ္ဌာန်းချက်ကိုထုတ်ပြန်ရဆိုဖိတ်ပါတယ်ဟုတ်ပါရဲ့ဆရာရပိုင်းဆိုကေဒီပရာထန်ရှာဤရေရရှာတိကဇာပါလေဆရာနှစ်ချက်ဝင်တစ်ခါရှင်းပြပြပါဒီရေဘောပြဋ္ဌာန်းချက်ဤအဓိကရေရရှက်ကတော့ခါ၄ခုဟင်းပါတယ်နံပါတ်1အာရခပြည်သူလူထုတရားလုံးပါဝင်ခန့်ဖက်အမျိုးသားကာကွယ်ရေးတာဝန်ဒီကိုပြေဝစွာထမ်းဆောင်နိုင်တာနံပါတ်2တမျိုးသားလုံးတက်ဂရစွာပါဝင်ခန့်ဖက်အာရခတိုင်းပြည်အရှုံးရှာအာဏာနဲ့နေမရီတေတန့်ခိုင်မရီတွေကိုထိမ့်သိမ်းကာကွယ်နိုင်တာနံပါတ်3အာရခတိုင်းပြည်ပြည်တွင်းပြည်ပအန်ဒရီအရရာကိုကာကွယ်တားဆီးခန့်အားဖြင့်အာရခဒေသနေလူမျိုးဘာသာတိုင်းစီလုံးရှိတ်ခံစွာပါဝင်သောအမျိုးသားကာကွယ်ရေးစနစ်တစ်ခုကိုထူထောင်နိုင်တာနံပါတ်4အာရခတိုင်းပြည်အရှုံးရှာအာဏာပိုင်ဆိုင်မှုကိုထိမ့်သိမ်းမှင့်တယ်ရာမှာနိုင်ငံသားတိုင်းတူညီသောတာဝန်နဲ့အခွင့်အရေးများကိုခံစားခွင့်ဟင်းစီနိုင်တာဒီအချက်ဒီဖိတ်ပါတယ်ဟုတ်ပါရဲ့ဆရာဟုတ်ပါရဲ့ရပိုင်းဆိုပါကေဒီပရာထန်ရှာရာအမျိုးသား
ကာကွယ်ရေးတာဝန်ဒီကနေပြီးကေလုံးဝကောင်းလွဲခွန်ရှိရလူမျိုးရှိပါလားရပ်ပိုင်လုံးဝကောင်းလွဲခွန်ရားရလူတီကဇာပိုင်လူတီဖိုက်ပါလေဆရာရရှောက်ကိုတစ်ခေါက်ရှောက်ပြပြီးစီလိုပါ ဒီကူပရဒန်လိုက်တဲ့အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပရဒန်ရှက်ကလုံးဝကန်လွာခွင့်ရာရီလူတိကတို့ခါနံပါတ်1သာသနာဝန်ထမ်းများနံပါတ်2အခရီးခံစိုက်ပိုင်းဆိုင်ရာပြဿနာရောဂါတစ်ခုခုဟိနေဆိုပနာအာရခတတ်တို့စီဖွေးကတမခရခံရသူများနံပါတ်3ကိုဝန်ဆောင်အမျိုးသမီးများအရှိမွင်းပြီးခါစားသို့မဟုတ်အရှိနနိုင်အထိမင်းခင်များနံပါတ်4ကိုလဲအင်္ဂါတခုခုရာသက်ပံမတန်ဆွမ်းသူများနံပါတ်5ရခိုင်မျိုးသားအဖွဲ့ချုပ်ဗဟိုနဲ့အာရခတတ်တို့စယုံရှုပ်ကအမိန်ထုတ်ပြန်ပနာကဲလွာခွင့်ပြုသူများဒီပုဂ္ဂိုလ်ဒီကတို့ခါဒီကူပရဒန်ရီပရဒန်ရှက်ကနေပြီးကေလုံးဝကဲလွာခွင့်ရာရီပုဂ္ဂိုလ်ဒီဖိတ်ပါတယ်ကျေးဇူးတော်ပါဆရာရပါဆိုပါကေဒီပရထန်ရှာကနေပြီးကေအာရခပေစုကာကွယ်တာဝန်ကလုံးဝကောင်းလက်ခွန်ရရလူတီရှိပိုင်းဒီပရထန်ရှာကာကွယ်တာဝန်ကိုထက်ဆောင်ရဖို့ရေကလေးအကောင့်တစ်ခုခုတော့ free sign ထားလို့ရဆိုမျိုး free sign ထားခွင့်ရှိရလူမျိုးရှိပါလားရှိရဆိုကေဇာပိုင်လူတီကနေပြီးကေကာကွယ်တာဝန်ကို free sign ထားလို့ရပါလိမ့်ဆရာရရှောက်ကလေးတစ်ခါတော့ရှမ်းပြပြီးစီလိုပါဆရာဒီကူပရဒန်လိုက်တဲ့အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပရဒန်ရှက်တီကဒီကာကွယ်ရေးတာဝန်ထမ်းခွင့် free sign ခွင့်ရရီပုဂ္ဂိုလ်ဒီကတို့ခါနံပါတ်1ယာယီအဖရန်ကာကွယ်ရေးတာဝန်ထမ်းဆောင်နိုင်ဖို့ကျမ်းမာရေးအခရေနေမဟင်းကောင်းတတ်တော်စီအဖွေးကတမခရခံရသူများနံပါတ်2အခရာပရုစုစောင်းရှောရမီသူမဟင်းသောမင်းအိုဖအိုများအားအလုံးကျွေးပြုနေသူများနံပါတ်3အခရာပရုစုစောင်းရှောမီသူမဟင်းသောအရှိတငယ်များ၏မိဖများနံပါတ်4အာရခပေသူအစိုးရရခိုင်မျိုးသားအဖွဲ့ချုပ်မှပြည်အားသားတာဝန်တစ်ခုခုကိုထမ်းဆောင်နေသူများနံပါတ်5မူရိပ်စီဝါဖျားဖို့အတွက်စီကူတမှုခံနေသူများဒီပုဂ္ဂိုလ်ဒီကတို့ခါဒီကူအရေးပေါ်ပရဒန်ရှက်ကနေပြီးကေတာဝန်ထမ်းဆောင်ဖို့ free sign ခွင့်ရရီပုဂ္ဂိုလ်ဒီဖိတ်ပါတယ်ဟုတ်ပါရဲ့ဆရာရပိုင်ဆိုပါကေဒီကာကွယ်ရေးဆိုင်ရာပရထန်ရှာကနေပြီးကေကောင်းလဲခွန်ရရလူရှိရယ် free sign ခွန်ရရလူရှိရယ်ဒီကာကွယ်ဆိုင်ရာတာဝန်ဒီကနေပြီးရှော့ပေါ်ခွန်ရရလူကရှိပါလားဆရာရပိုင်ဆိုပါကေကျွန်တော်မိတ်ဆွေစော်ကားတဲ့ခါဒီကာကွယ်ရေးဆိုင်ရာတာဝန်ဒီကိုထဲဆောင်ခွန်ကာလရှော့ပေါ်ခွန်ကိုကဇာတုတိရနိုင်ပါလေရရှက်ကိုလေရှိကေproper busy လို့ပါဆရာကာကွယ်ရေးဆိုင်ရာတာဝန်ထမ်းဆောင်ခွင့်ကာလရှော့ပေါ်ခွင့်ကိုရဖို့ပုဂ္ဂိုလ်ဒီကတို့ခါဒီမိန်းသားစုဝင်တယောက်ယောက်ကတတ်တူထင်းမှာဟိနေပြီးသားဆိုလိုစကားတို့ခါကြာဆုံးသို့မဟုတ်တာဝန်ထမ်းဆောင်စေရန်ပိုင်မိန်းသားစုတီထေးကဒီပရဒန်ရှက်နဲ့အကျုံးဝင်တွေကြံတွေပုဂ္ဂိုလ်တွေကာကွယ်ရေးတာဝန်ထမ်းဆောင်ခွင့်ကာလရှိုးဖို့ခွင့်ကိုရနိုင်ပါတယ်ဇာလောက်ထိရနိုင်ဖို့လေးဆိုကေအများဆုံးတနိုင်အထိရှိုးဖို့နိုင်ပါတယ်ကျေးဇူးတော်ပါရပိုင်ဆိုပါကေဒီပရထန်ရှာရအကျုံးဝင်လူတီပရထန်ရှာရတာဝန်ထက်ဆောင်ရဖို့အကျုံးဝင်လူတီအားလုံးကိုတစ်ခါတည်းသွားနေတာခိုင်းဆိုပါဘလားဆရာရရှက်ဝလေး property လို့ပါဒီပရဒန်ရှက်တီမှာအကျုံးဝင်တဲ့လူဒီအားလုံးကိုတခါတည်းသင်တန်းတက်ဖို့ခေါ်ဖို့ဆိုမဟုတ်ပါအကျုံးဝင်တဲ့လူစွာရခိုင်တပြည်လုံးမှာသံဃနာနေပါအထိဟိနိုင်ပါတယ်ဆိုရန်အတွက်ကြောင့်အားလုံးသူကိုတခါတည်းခေါ်ဖို့ဆိုစွာကမဖိုက်နိုင်ပါသမထရေသင်တန်းသားအရေအတွက်ကိုခေါ်ယူလာဖို့ဆိုဖိုက်ပါတယ်ရန်ရေအတွက်ကိုလေတော့ဒီတန်တန်းအပတ်စဉ်တစ်ခုချင်းစီမှာတမရှက်ရ
ဇာလောက်ခိုဖို့လေးဆိုတော့ကိုအသေးရှာစီစိတ်ပနာခိုယူဖို့ဆိုတာဖိတ်ပါတယ် ဟုတ်ပါရဲ့ဆရာဟုတ်ပါဒီပိုက်ဆိုပါကဒီပရာထင်ရှားထဲမှာအကျုံးဝန်ခိုင်းသောနတာဖို့လေးခေါ်ခင်ရရဲ့ဆိုရင်ရောက်ပိုင်မှာခါရွှေဆိုင်လို့ရဆိုမျိုးရှိပါဘူးလားဒီကကျွန်တော်မင်းရှင်စာကဒီပိုင်ပါဆရာဒီပရာထင်ရှားထဲမှာအကျုံးဝန်ကလေးသောနတာဖို့ခေါ်ခါဇာသူလို့ဆိုယာယီရွှေဆိုင်ထားလို့ရနိုင်ပါဘူးလေဆရာမရှောင်းတစ်ခါရှင်းပြပေးပါဆရာ ဒီပရဒန်ရှဲရာပရဒန်ရှဲထဲမှာအကျုံးဝင်ကလေးတို့ပွင့်တန်းတက်ဖို့ခိုဖို့ခါယာယီဖရီဆိုင်ခွန်းရနိုင်ရီလူတိကတို့ခါနံပါတ်1အိမ်ထောင်ဟင်းအမျိုးသမီးများနံပါတ်2ဆေးရှိန်နိုင်ပြီးအတန်းပိုင်ညာစေတတန်းစေနတန်းတဲရောင်းနေကျောင်းတော်ကျောင်းသူများနောက်နံပါတ်3တဲကတူတစ်ခုခုမှာတဲရောင်းပညာသင်ယူနေစေကျောင်းသားကျောင်းသူများနံပါတ်4အာရခပေသူအစိုးရပညာရေးဌာနမှာတာဝန်ထမ်းဆောင်လို့ဟင်းတွေပညာရေးဝန်ထမ်းဆရာမများနံပါတ်5အာရခပေသူအစိုးရကျမ်းမာရေးဌာနမှာတာဝန်ထမ်းဆောင်လို့ဟင်းတွေကျမ်းမာရေးဝန်ထမ်းဆရာဝန်သူနာပြုများနံပါတ်6မိသားစုဖန်တန်ရက်တီတွေအတွက်တူဒေသာဝန်ငွေရာနေသူများနံပါတ်9မိသားစုထေကတတ်တူထေမှာဟိနေပရိသဆိုလိုစကားတော့ကြားဆုံးသို့မဟုတ်တာဝန်ထမ်းဆောင်စေသူများဤမိသားစုဝင်များဒီပုဂ္ဂိုလ်ဒီကတော့ခါယာရီဒီဖရီဆိုင်ခွဲရနိုင်ပါတယ် ဟုတ်ပါရဲ့ဆရာတခြားရှာလာတော့ပြပြီးတော့အများကြီးကျေးဇူးတင်ပါတယ်ဆိုရင်နောက်ထပ် communication ဆိုတာတော့ခါဆရာဒီပိုင်ပါသောနဲ့တာပိပြသောနဲ့တာပိကဇာဆာလို့ရပါဘူးလေရေကရသောနဲ့တာပိလို့ဥမာနှစ်နိုင်ကာလတာဝန်ထင်းဆောင်ပြီးခါပါဇာပိုင်အကျိုးခံစားခွင့်တိကိုရနိုင်ပါလေလို့ရရှောက်ကလေး proper ပြီးစီရှောင်းပါတယ် တန်တန်းကာလကတို့ခါနှစ်လဖိတ်ပါတယ်တန်တန်းကာလပြီးဆုံးရဲ့နောက်ပိုင်းမှာတို့ခါအာရခတတ်တော်အနေနဲ့သန်တိုတွေတာဝန်တီကိုအနှဲ့မနာဒီကာကွယ်ရေးဆိုင်ရာတာဝန်တီကိုထမ်းဆောင်ခိုင်းလာဖို့ဖိတ်ပါတယ်ဒီကာကွယ်ရေးတာဝန်နှစ်နိုင်ထမ်းဆောင်ပြီးရခါတတ်သေးမှာဆဲလဲပြီးကတာဝန်ထမ်းဆောင်ရှင်တွေဆိုကြတို့ခါသူ့ရဲ့ရေရှင်းလိုက်ရာထူးအနှဲ့မနာဆဲလို့တာဝန်ထမ်းဆောင်ခိုင်းလို့ဖို့ဖိတ်ပါတယ်ရန်ပိုင်မဟုတ်ဘဲနဲ့အရာဖဲသောပြောင်းရှင်တွေပါတီလိုင်းသို့မဟုတ်အစိုးရအဖွဲ့အစည်းမှာတာဝန်ထမ်းဆောင်ဖို့ဆိုကြလေတော့သူ့ရဲ့ရေရှင်းလိုက်တာဝန်အနှံ့ပနာတာဝန်ထမ်းဆောင်ခိုင်းလို့ဖို့ဖိတ်ပါတယ်ရန်ဘရန်ရခိုင်မျိုးသားအဖွဲ့ချုပ်နဲ့အာရခပြည်သူအစိုးရအဖွဲ့ဂုံပရုမှတ်တမ်းတင်ခန်းကိုလေတော့ခံရဖို့ဖိတ်ပြီးကအနာကအစိုးရထောက်ပံ့မှုတွေကိုလေတော့တန်တိုတွေပိုင်းခံစားခွင့်ရဟင်ဖို့ဖိတ်ပါတယ်ပိုင်ရှာအခုပိုင်အာရခပြည်သူတော်လှန်ရေးဆိုတာကပြဋ္ဌာန်းလာတယ်အမျိုးသားရေဘော်ကာကွယ်ဆိုင်ရာပြဋ္ဌာန်းချက်ကိုရှောင်းပြပြလိုက်တော့ ਨੇ ကျေးဇူးတင်ပါတယ်ရေကလေးဒီအာရခပြည်သူတော်လှန်ရေးအစိုးရ NDEP လို့အင်္ဂလိပ်ပြန်ခေါ်တယ်အမျိုးသားရေဘော်ကာကွယ်ပြဋ္ဌာန်းချက်ကိုဒီမီဒီယာကနေပြီးတချို့ဒီနဲ့လူအခွင့်အရေးသမားတချို့ရပ်ပိုင်အမိခံထားတွေတချို့ဒီစာရောတိထမှာမီဒီယာတိထမှာအမျိုးမျိုးဝေဖန်ထောက်ပြဆိုမျိုးဒီကို planning ဆိုဒီကိုမရပါရှာရရှာနဲ့စားဆက်ပြီးပါဝါဆရာတို့ ULAA အနေနဲ့အာရခအမျိုးသားဒီအာရခပြည်သူတော်လှန်ရေးအစိုးရအနေနဲ့ဒါပိုင်ရှောင်းပြချင်ပါလိမ့်ရှာအရေးပေါ်အခရေနေဆိုစွာကနိုင်ငံတိုင်းမှာဟိမ့်ပါတယ်အရေးပေါ်အခရေနေတစ်ခုခုနဲ့ကြုံလာတဲ့အခါမင်းတို့တိုင်းပြည်နဲ့ပြည်သူတွေလုံခြုံဖို့အသက်ရန်ရတည်နိုင်ဖို့ဦးစားပေးပြီးကျွန်တော်တို့လှုပ်ဆောင်ကြရဆိုတာဖိတ်ပါတယ်လက်ဟိအာရခပြည်အနေထားကလေးတို့တစ်ဖက်မှာ
အကရန်ဖက်ဖက်စိတ်စိတ်ကောင်စီနဲ့ရန်ဆိုင်နေရတဲ့ပိုင်းအခါတစ်ဖက်မှာကျွန်တော်တို့ကိုလူမျိုးတုံးတပ်ဖရဖို့နေတိုင်းဂရိကရိုနေအာဆာ RSO အစဟင်းတွေမွတ်စလင်အကရန်ဖက်အဖွဲ့အစည်းဒီခရင်ခေါမှုနဲ့ရန်ဆိုင်နေရဆိုကာလဖိတ်ပါတယ်ရန်ကောင်အာရခပြည်သူဒီလုံထုံရေးအတွက်မိမိတို့ရခိုင်မျိုးသားအဖွဲ့ချုပ်အာရခတပ်တို့အနေနဲ့လုံတဲ့လုံထိုက်စော်ဒီကိုလိုအပ်တဲ့ပိုင်းပရပရတတဆက်လက်လုံဆောင်လောက်ဖို့ဖိတ်ပါတယ်ဟုတ်ပါရဲ့ဆရာအခုပိုင်းလာရောက်ပြီကအာရခမီဒီယာနဲ့တဆကျွန်တော်အာရခပြည်သူပြည်သားတွေကိုအခုလက်တော်ထုတ်ပြန်ထားတယ်အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပရာထင်ရှားအာရခပြည်သူတော်လှန်ရေးအစိုးရ၏အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပရာထင်ရှားနဲ့ပတ်သက်လို့အာရခပြည်သူပြည်သားတွေကိုလာရောက်ရှင်းပြပြလိုက်တဲ့အတွက်နဲ့အထူးကျေးဇူးတင်ရှိပါတယ်အာရခမီဒီယာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဟုတ်ပါရဲ့ကျွန်တော်တို့အာရခမီဒီယာကအခုပိုင်းအာရခပြည်သူတော်လှန်ရေးအစိုးရ၏အရေးပေါ်အမျိုးသားကာကွယ်ရေးဆိုင်ရာအရေးပေါ်ပရာထင်ရှားနဲ့ပတ်သက်ပြီးပြည်သူလူထုဒီနဲ့အာရခပြည်သူတော်လှန်ရေးအစိုးရ၏ပြန်ကြရတဲ့တာဝန်ခံဆရာခိုင်ဒုခကိုတိုင်လာတော့ရှမ်ပရာပီလာဆိုတောင်စားခေါ်ရလို့ကျေးဇူးတင်ရှိပါတယ်လို့ပရိုဂရမ်ရေးစီစဉ်ကိုရန်နာခဲ့ပါဖို့အားလုံးတာလီစောပါ